Dine chao ye sanela na chao na san na ku mene lena idiri sidwa vibo dine le karain byo la re na le khwen lo dikhan nibban yau su re tiya daga ku be che byo bi ba me yin ni ga byo ke de du bo myat twa phaya chin ku ro dai nga taw ma tan ga thon bwa na ပြုနိုင်ခဲ့သည်သူရှင်သာရိပုတ္တရာကကြတော့အမြဲတမ်းပဝရဏပြုနေတယ်လို့တောင်းပြောလောက်အောင်စိတ်ထားတော့ရှိပါတယ်ရှင်သာရိပုတ္တရာရဲ့စိတ်ထားကဘယ်လိုလဲဆိုတော့ဒီနေ့မှသင်္ကန်းဝတ်တဲ့အသက်9နှစ်ရှိသေးတဲ့ကိုရင်လေးကလာဆုံးမှလည်းဥထိပ်ဝဲပန်းရှင်ပြီးတော့နားထောင်မှမယ်တဲ့ဒါကလည်းရှင်သာရိပုတ္တရာကတန်ဃာတော်တွင်နဲ့တကားတလောကလုံးကြီးကိုမေတ္တာကရုဏာနဲ့ပုံသွင်းလိုက်ခြင်းလို့လည်းပြောနိုင်ပါတယ်။အဲဒီလိုမြတ်စွာဘုရားတို့ရှင်သာရိပုတ္တရာတို့ကတောင်းမှစိတ်ထားထားနိုင်ရင်ခုကြတဲ့သူတိုင်းကလည်းဟိုခွင့်လွတ်တယ်ခွင့်လွတ်တယ်ဆိုတာသူများကိုခွင့်လွတ်တယ်လို့ကိုယ့်ကိုယ်လည်းခွင့်လွတ်နိုင်ရမယ်။ကိုယ့်ကိုယ်ခွင့်လွတ်တယ်လို့သူများလည်းခွင့်လွတ်နိုင်ရမယ်။ကိုယ်ကိုခွင့်လွတ်တာဘယ်လိုလုံးဆိုရင်တချို့ကကိုမှားတာကိုခွင့်မလွတ်နိုင်တဲ့အတွဲနောင်တရရတကယ်စိတ်ချင်းရဲပြီးတော့ကိုကုတ်စားတွေဖြစ်ပြီးနေမဲဆိုရင်ဘယ်လိုမှတရားမရနိုင်ပါဘူး။ဩငါမှားတာလေငါမှကိလေသာတွေအကုန်မပေးရသေးလို့မှားတာပဲမှားတဲ့တဘာဝပဲသူများတွေမှားတာလေငါလိုပဲလို့သူများနဲ့ကိုကူနားလေထတူထမြနားလေခွင်းတို့တိခံပြီးတော့ကြင်ညာမယ်ငါမတိုင်းလေလာပြင်ပေးကြပါလို့ဖိတ်ခေါ်နိုင်မယ်ဆိုရင်အဲ့လိုဖိတ်ခေါ်ပြီးတော့လေကြင်ညာမယ်ဆိုရင်အဲ့လိုကြင်သူတိုင်းဟာကိုယ့်အတန်းတန်းကလောဘဒေါသကိလေသာအဲ့ညစ်ပါအဲ့ယုံမှဆိုတာအမြစ်ပြကုန်းသွားနိုင်ပါတယ်အဲ့လိုကိုယ့်ကိုယ်လေနားလေဟုတ်လားခွင့်လို့တိခံသူများကိုလည်းနားလေခွင့်လို့တိခံပြီးတော့ကြင်ညာမယ်ဆိုရင်အဲ့ဒါလိုကြင်သူတိုင်းဟာမတိခင်မှာပဲကိလေသာခတ်သိမ်းကင်းငိမ့်တဲ့နိဗ္ဗာန်ကိုရောက်နိုင်ကြမှာပါလို့ပြောပြီးတော့ဒီနေ့ရပ်ပနာပါတယ်နောက်ရက်လည်းဒီတရားတွေကိုပဲဆက်ပြောပြီးနေဦးမှာပါ